说咱们啊，西哭吧一匹呀。那那俺把西哭比的那，这个那个皮子路江川河呀。哦，西东啊，朋友都乌带卡机路呗，河呀着。我在看你说的啊，路外的路一边，啊，咱个啊糟糕，啊，咱搞没的路好，咱个虽然那东南你好，虽然那东南你好了，这看来了没别不熟，这看来了没别不熟，虽然那东南你把瓜熟比着，这要不啊，啥个时间到那边闹得偏偏路要多，别个要要多少，我在看看江家的坡多少单面，哎，多少？哎呀，他因我的呀，我路蛮大的，太阳快的呀的，我蛮大面的接地方的，够漂的呀的，独背地方的，得老时间的，哎你咯，我阿妮呢，不一旦你多阿家伙，身上路没有凹陷你的，啊不一旦你阿身上没你呢，古老的呀个的看那没别不说。你的牙齿颤颤，你的看来虽然那龙胆熟了，不应该要它不？哎，拉瓜拉片都多的多比的牙阿得下下子，的牙是阿欧泰不下边的，多的多的牙下子的，多的那么对不？该多的那么对，倒毛的下下子不？倒毛了别的牙对不？用脚看的这边对嘛不？那当困了变心了这我跟那个我告诉妈那个他先告诉我得看那坡度着压多嘿那头呢那头呢我告诉妈那个说不定的当着大家搬牛手拿着为嘛了可以帮的为嘛说钱下路那么细吧那个也找到把我妈路给我杀到你呀把这东西这路老着继续路把我妈妈碰你去别么谈呢哎都说哎呀这把咱弄啊每个人民不拿过的话我告诉你的牵手你哎哪天我告诉你告诉你没没在乎了啊我说啊当刚在家不我来在这个这个千万干了把皮皮碰你那婆肚子当家也路里见了的这压的路后呀刚那些哎那兄弟这个了你有兄弟那个上去没能干的太密的片子嘛家族格雷玛利亚出来当着大家把牛送来了为嘛了可以帮的为嘛说钱下路来不及吧那个也多的把我妈路给我杀到你呀哦哎你也是的这样那边的都说好你说的了碰你了我们跟来讲了哈哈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 哈哎你也老你都说吧干提到这样那边的碰你了碰你了嘿什么都说没能干的杀死路家族该古董话呀嘿哪里当着大家把牛送来说古董的屁股哪里为嘛啦可以帮的为嘛嘿哪个说起下路那么细吧的屁股哪里那个我也找到娃娃嘛嘿哪个路改啊这个话的不管别的别的话问了哎婆你的婆子的这片子是比的钱的不比的话嘿都说哎呀看家的那天啊蒙斗鸡路上被他这个哎他没蒙看哎呀那看路没别的不错蒙斗鸡呢下头乌得看的这样的上后来里面所以蒙看过哎呀这婆子的蒙斗路呢他妈没说帮助回家下路得看的一路啊路得看了没别的说这样有些人都那么好多呗呢
เตยอะติสัญญาฮ้อจ้าเลยมั้ยเนียนยะอ๋อซ้อๆจั่วတော်มูจ้าบาครับเนี่ยมောင်ตุ๊กจี้อลูเมงคลามั่นตะมาบาครับเนี่ยเตยนายามาครับเนี่ยโหลเนี่ยสิ้นซาเฮ้ยมันอุติขะตังค้องกว่าเตยอยู่นี่รู้กว่าอะติส่วนยังก้องเลยเฮ้ยลาเตยนะตัวเนี่ยอ๋อมั่นตะจี้เสียนถั่วกว่าปะยิตะจี้เสียนล่ะรู้อุติขะเตยฮ้อบิเฮ้ยมောင်ตุ๊กจี้พะยะ แม่นดีกระเน่ตาธนะอมวยคันอยู่ได้เฉิงคามาตาธนะตะอัปปันตรญาติตาโลหิโตตาธนะรอจีเนี่ยอตวินจะจะตะยินตะหนีหวยมิ้วผิดตัวได้กล้วยเอ้อล่ะดายาระขอเด้บ่มาหมอบ่บ่ปยุจจ่าล่ะฮะ ปี่ญะกုံญะบ่าวมากวยจี้หลุจอกกันท่าจอกหน้าจอกอ๋อปริยัตกะเมียล้นเนาะเนียยะเดเนียลีผิดตุลุถ่ายญะย่าดอเลยเวตะชู่เนเนลีอ้าปุไลหมี่ไลเดฉิงคามาตะคู่แล้ดับบาเดเนาะเอ้อดิคันปิ๊ดนาจะบ่าเอ้อเนี่ยเตียนาปริยัตตาธนะรายาระตาธนะอมวยคันอยู่เดฉิงคามาเมอะคู่อหลุเป้ดาหาอปูหลุลาอเอหลุลาหิ ရှင်ဘုရားရဲ့အပူလှူရဲ့အေးလှူရဲ့တပည့်တော်နားမလဲဘူးဗျ။ဩမင်းကလည်းအပူလှူဆိုတာကိုကငွေ9000လောက်ရှိ။လှူရင်တော့1000ကိုငွေ9000ကို1000ကိုလှူတော့ငွေ9000ချေးလှူရတယ်ကွ။ဖိတ်စားရရလှူတွေဖိတ်ငွေ9000ကျွေယူပြီးတော့လှူရတယ်။ငါဖိတ်တယ်လောက်ဖိတ်စားဖိတ်တယ်လောက်မှလှူတွေလားပါမလား။ กูงวย900ล้านมายาบ่มะล่ะไม่อยากโลเอ็งก็นัวป้องหยามะล่ะเลป้องหยามะล่ะเนี่ยเอ๊ะตะโลงวยกูเหมี่ยวไปไส้ปูหลู่ย่าอะปูหลู่ขอเด้กว่ะอารีโลโมคันเนี่ยมิมิ900ตะไหนตะไหนตะถองตะไหนตะไหนมุฏฐะสาคีไม่ปูเว้เนี่ยอเป็ดหลู่ไล่ตากะอะเอ๊ะหลู่ขอเด้มาล่ะบ่ครับทีนี้ดองวย900กุหลู่ล่ะบ่ครับ งวยคนเนี่ยရှိတာเนี่ยအပြတ်ဘုရုရှိကမှာခြေငါပြီလှူခြင်းမဟုတ်တပည့်ရောအေးအေးလှူပါဗျာအေးအေးဒီလှူကြီးလှူရအောင်ရှင်းဘူးမဆိုမင်းလှူမယ်လှူမယ်လှူမယ်နဲ့ထားရှိတဲ့စေတနာပုပ္ပစေတနာခေါ်တော့ကွအခုလှူစဲကာလမှာမုံစေတနာခေါ်တော့ကွအလှူကြီးပြီးတော့ငါလှူခြင်းနဲ့အလှူကြီးအောင်းမြင်မိဆိုပြီးမသေးမချင်းနိဗ္ဗာန်ထိအောင်ဝမ်းမြောက်နေရမှာကအဲ့ဒါအပရစေတနာခေါ်တော့ကွ လူတွေကအာလကားပါကွာတခါလာစေတနာသုံးနာမှုအသိဟောမယ်ဆိုလို့လာတာဒီသုံးတန်ပဲဟောတာပါပဲဟဲ့ပြန်ကြလို့ပြန်ပြီဖိုးသူတော်သူဖုန်းကြီးမကျေနပ်ဘူးဒုက္ခပဲတရားအသိဟောမယ်ဆိုအသိမဟောဘူးကိုတော့တောင်းတော့တောင်းတော့တရားအသိကိုအချက်ပေးတယ်မကြသေးဘူးကိုတော့ဟင်တောင်းတော့အေးဟုတ်ဟုတ်ဟုတ်ပြီဟုတ်ပြီ ဘုန်းကြီးသိကြပါပြီ။အော်တရားတော်မှာများလှူတဲ့အလှူဒါနာကြီးဆိုတာစေတနာသုံးနာမှမပါရင်ဘယ်ဟောဖြစ်လိမ့်မလို့ဒါကအစပြုအလှူတကာသတိပေးတာခမည်းတော်အတွက်ကဟောတရားအသိဟောတော့မယ်ဗျာ။ပြန်တဲ့လူတွေကခြေတော့ပြန်ရုပ်တယ်ဟဲ့ကောင်အသိတယ်အသိတယ်အသိတယ်။အသိများတဲ့ကြိုက်။အသိတဲ့ဆိုပြီးခြေတော့ပြန်ရုပ်တော့ဥဒိဋ္ဌာကလေ။အော်ဒီကနေ့နာနဲ့ခင်း စင်းလန်းစုပ်ပြတဲ့တော်တန်းတုံတန်းထွက်သွားတော့နှင်းကြီးဆန်းထားတဲ့သစ်ပင်ကလေးများလန်းလန်းဆန်းဆန်းတွေ့ရတော့ဘုန်းကြီးကာထာတပုတ်ရေးထားတယ်တရားအသစ်တပုတ်ရေးထားတယ်ပေါ့လူတွေကအသစ်ဆိုတော့နားဆွင့်နားဆွင့်နေခိုင်းမှာဥဒိဋ္ဌာကကောက်ပြီးတော့អော်လိုက်တောင်းတော့တောင်းတော့ตายပန်းမျိုးစုံလန်းစွာ ပွင့်မာလာခိုင်ပန်းတဝဲမှာဆုချင်းရှာသူလည်းမရှိပါနဂိုရီတောသဘာဝမှာလုတ်ကင်ကစားတောင်းနေရဟာရှာဆိုပြီးရွတ်လိုက်တော့လူတွေကပြိတ္တသာရုမခေါ်ဘူးလက်ခုတ်တွေထတီးညုံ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 နဲ့ထတီးကောင်းလိုက်တဲ့တရားကွာကိုင်ဆိုတော့တခြင်းကောင်းတယ်ပြောတော့တရား
မြန်မာနိုင်ငံကြံလီကံကြော်ကြနေတာလေဘယ်မှမသွားဘူးကြုံလေအဲ့ဒီပဲလှဲသွားတာပဲတချို့ကပြောတယ်အိုးမင်းအတော်သင့်မင်းသားဘယ်မှီလိမ့်နှုံးกว่าဒါပေမဲ့လို့လဲတရားနာပြိတ္တကြံလီကံဒီတချင်းဆိုငိုတက်လာတဲ့ဘုံကြီးဆိုတော့မဆိုးမငိုပဲခေါ်လိုက်ရင်ပြိတ္တကကြုတ်ကိုအပြစ်တင်လာတယ်ပင့်သူတွေကစပြီးတော့ရန်ထောင်းလာတယ်ရှင်ဘုရားတပည့်တော်တို့တရားဝဲခိုးတယ်ဘာကြည့်လို့တော့လို့ဆိုတော့ရှင်မရတရားတရချောင်းကြီးဟောဗျာတရားရေဆုဟောရအောင်မလို့လို့မဟုတ်ဘူးဗျာတဲ့ဒီပြင်ပွဲလောက်မဟဲဘူးတဲ့တပည့်တော်တို့ကအဲနေတယ်ဆိုပြီးငိုတက်လာတဲ့ဘုန်းကြီးဆိုတော့ဓာရီလျှော့လိုက်ရင်ပြိဿမကျေနပ်ပင့်သူမကျေနပ်ဖြစ်ဖြစ်လာလို့ကျုပ်ကအသက်ကလည်း40နဲ့6နှစ်ထဲရောက်လာတော့ဓာရီလည်းလျှော့ခြင်းမှာပြိဿကနော်ရှော့ပြီးတော့ဝိပဿနာပိုင်းဆံရလေးတွေတို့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 ပြီးဟောပေးနေတယ်။ဒါသို့တော်လည်းပဲဝိပဿနာဟာတပွဲမှမပါတဲ့တရားဝင်မရှိပါဘူးကျုပ်အမြဲတမ်းဟောပါ။ကျုပ်ကလှေကားတက်ပေးတယ်ဘုန်းကြီး။ဝိပဿနာဟောတဲ့ဆရာတော်သမတော်တွေတီတီတက်နဲ့ခန့်ခန့်ညာညာဟောတဲ့တရားတွေကိုနားနိုင်ပါစေဆိုပြီးတော့ဘယ်လုံးကမှတရားဝဲမလာတဲ့လူတွေဆိုးငိုရီပြီးတော့ရောက်အောင်ဆွဲခေါ်ကျုပ်စီကနာပြီးတော့ကျုပ်တက်ပြီးတဲ့လှေကားနဲ့တက်ပြီးတော့ခိုတရားတော်ကြီးတွေနားနိုင်ပါစေလို့လှေကားတက်ပြီးတဲ့ဘုန်းကြီးပါဓမ္မကတိကလည်းအောက်ပိတ်ဆုံးလှေကတိပါအိမ်တိမ်လှေကားရှိမှအထက်ထက်တက်ရတယ်လို့ဒါပေမဲ့လို့အထက်ထက်တက်တဲ့ချိန်ကဒီလှေကားနှင်းတက်တော့ဒီလှေကားမမိတ်အပ်တယ်လို့ပေါ့ကြံဒီကံတရားနာပြီးတော့တချင်းဆုံငူတဲ့တရားတို့အစကတော့ပျော်လို့သွားနာတာနောက်တော့တော်ဖေးပြောင်းဦးမဟာဆိုပြီးအထက်ကိုတက်သွားပါအထက်တက်သွားပြီးတော့ကျုပ်တက်ပြီးတဲ့လှေကနင်းဘက်ကလေးကိုလည်းကျုပ်ပြန်သတိရကြပါဦးနော်ဒါကြောင့်မို့လို့တရားနာပြိတ္တသာသနာရေးဘာသာရေးပညာရေးလူမျိုးရေးစီးပွားရေးအသင်းဖွဲ့ဂိုင်းကနာတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်ကစပြီးမပုတ်ခတ်ဖဲနဲ့ဖြောင်ပြောင်တန်တန်ကိုနိုင်တဲ့ဘက်ကကိုတက်နိုင်ကြလို့သာသနာကိုတစ်ဖက်တစ်လမ်းကအားရှိအောင်ပြူလာရပါသဖြင့်ကျုပ်အပေါ်မှာတိခံခွန့်လွတ်နိုင်ရလို့လဲဆက်လက်ဟောနေတဲ့ဘုန်းကြီးပါမှန်ရလားပြိဿကြီးမှန်ပါပါခင်ဗျာ gain ဒါကြောင့်ဒီကနေ့တော့ဖြင့်အရင်နေနေအခက်ချိုးချိုးဆိုတဲ့တရားကိုဟောမလို့จิตတော်သုံးလောကထွထာတပ်ပြင်းညမျက်စောဘုရားသခင်ကိုတော်မြတ်ကြီးသည်သာဝတိပြည်ဇေရဝံကျောင်းတော်မှာတည်င်းသုံးတော်မူစဉ်အခါအဲ့ဒီသာဝတိမြို့မှာမဟာဝါနိစ္စခေါ်တဲ့ကုံတယ်မှုကြီးနဲ့တကွတရားနာပရိသတ်ရေလှဲသား900ကိုအကြောင်းပြုပြီးမြတ်စွာဘုရားဟောကြားပါအဲ့ဒီလှဲသား900ဒီခရီးမသွားခင်မှာဘုရားကိုယ်တော်မြတ်နဲ့တန်ဃာတော်အရှင်မြတ်များပင့်တန်ဃာတော်အရှင်မြတ်များကိုပင့်ပြီးတော့သံကတရားတော်များကိုနာတရားတော်နာကြပြီတဲ့နောက်မြတ်စွာဘုရားတဲ့ဘုရားတပည့်တော်သည်အရှင်ဘုရားတို့အားစံကတ်ခြင်းအမှုသီလခံယူခြင်းအမှုတရားနာခြင်းအမှုတွေကိုပြုပြီးတပည့်တော်တို့သည်အယောင်အဝဲထွက်ကြတော်မှာပါဘုရားအဲ့လိုမြတ်စွာဘုရားကိုလျှောက်ထားပြီးတော့ယရဏသုံးပါးစီးကပ်ပြီးတရားနာပိတ္တလှဲသား900ဟာကျွတ်တို့အယောင်အဝဲထွက်သွားကြအယောင်ဝဲထွက်သွားတော့သူတို့သွားတဲ့လမ်းမှာအင်မတန်ကြမ်းတမ်းနဲ့ခရီးကန္တာရရေလည်းမရှိဘူးပူလိုက်တာနေကလည်းပြင်းပြင်းထန်ထန်အရိတ်ခူစရာသစ်ပင်ကြီးတပင်အောင်ရောက်ကြတော့အဲ့ဒီသစ်ပင်ကြီးကဘယ်သူပိုင်တယ်လဲနဂါမင်းပိုင်နဂါမင်းပိုင်တဲ့သစ်ပင်ကြီးအောင်ရောက်တော့စိလန်းဆူပြေတဲ့သစ်ပင်ကြီးကိုမြင်ရသဖြင့်ဟေးတငယ်ချင်းတို့ဒီသပင်ကြီးကြည့်ရတာဒုမျက်စီထဲမှာထင်းနေတာကစိတ်ဆိုးနေတဲ့သစ်ရွက်တွေမြင်ရသဖြင့်ရေတော့ရတော့မှလိုလိုရေငတ်ပြေတော့မှလိုလိုနဲ့စိတ်ထဲမှာအလိုလိုချင်းချင်းတက်လာတယ်လာငါတို့ဒီသပင်ကြီးအရှိတိုင်းကိုဖြတ်ကြည့်ကြစို့ရေထွက်လိုက်မယ်ကွာဟောသစ်ပင်အရှိတိုင်းကိုဖြတ်ချလိုက်ထန်းလုံးလို့ရှိတဲ့တရားနာပိဿရေလုံးကြီးထွက်လာဟာဟန်ကြဟေးရေတွေကတောက်ကြချိုးကြသုံးကြခက်တကွယ်
ရေတောက်လို့စီလည်းမပေးဘူးကွာပါဇက်ကပါလာတော့ရေလည်းတောက်ခြင်းနဲ့ထမင်းလည်းစားခြင်းနဲ့နောက်ထပ်တို့ဒီရေနဲ့ကြီးအသက်ရှင်နေမှာမဟုတ်လို့စားစရာတစ်ခုခုလည်းရလေအောင်ထင်းတယ်ဟဲ့လက်တို့တောင်မဲ့သစ်ပင်ကိုင်းဖြတ်ကြစို့တောင်မဲ့သစ်ပင်ကိုင်းဖြတ်လိုက်တော့ထမင်းနဲ့တကွသူတို့စားခြင်းနဲ့အာဟာရတွေအကုန်လုံးထွက်လာစားကြတောက်ကြဒီလိုစားတော့ပြီးတဲ့ချိန်ခါမှာထူပါဘူးကွာအစီကိုင်းဖြတ်တော့ရေရတယ်တောင်မဲ့ကိုင်းဖြတ်တော့အစားစားစားရဟေ့အနောက်ဖက်ကိုင်းဖြတ်လိုက်ကြအောင်စို့ကွာအနောက်ဖက်ကိုင်းဖြတ်လိုက်ဟာစစ်ချုံနေအရွယ်ဝတ်စားတန်းစားနေမိမပြူတွေ900ကိုပြိဿနဲတာမှမဟုတ်ဖဲပြိဿမိမတွေဘယ်လောက်တို့900ပါဗျာသူတို့ကလည်းဘယ်လောက်တို့မလီအစစ်အစစ်ကဲဆိုကြပါလို့သူတို့က900 250ဆိုရင်ဒီကောင်တွေသတ်မကုန်ဘူးလားလို့သတ်ကုန်ပါဘူးဒီသတ်ကုန်မှာအခုပြည့်အောင်ကွာ900ပဲဟာအမျိုးသမီးတွေအဲ့ဒီအမျိုးသမီးတွေနဲ့တယောက်စီတယောက်စီတယောက်စီပေါ့လေကွယ်မင်းတို့သိတဲ့အတိုင်းငါဆက်ပြောလည်းမကောင်းပါဘူးပြောကြပါကြစားကြတောက်ကြနဲ့နေလာလိုက်တာဟိခေတ္တရထားရကက်ဆက်ကနဘာတွေထွက်လာတော့ဟဲ့အမျိုးသမီးတွေ900ထွက်လာအဲ့ဒီအမျိုးသမီး900ထွက်လာတော့ပြောကြပါကြကိုစီကိုငါဟေးပြောတာပါတာကိစ္စမရှိဘူးကွာမထူးပါဘူးဖြက်လက်စနဲ့တကိုင်းကြံနေသေးမြောက်ဖက်ခိုင်းဖြတ်ကြအောင်ဆိုမြောက်ဖက်ဂိုင်းကိုဖြတ်လိုက်တော့ယရနာခုနှစ်ပါးဆိုပါလားပြိတ္တထွက်ကြလားဟဲ့တင်းတင်းတင်းလဲဘော်တင်းကွာလဲဘော်တင်းကွာဆိုပြီးတော့ယရနာတွေတင်းအတော်အဆင်ပြေတာပြိတ္တကြီးအဲ့ဒီလူသစ်ပင်ကြီးများအင်းစိန်မျိုးတပင်လောက်ရှိတိုက်ဘူးလားရှိတိုက်ပါနေကိုကျုပ်ဆိုင်ဦးမယ်ရလားဆိုင်ဦးမယ်ခံကြရရေထွက်တဲ့အရှိကိုင်းကရေထွက်တယ်တောင်ဘက်ကိုင်းကဘာထွက်အစာအစာထွက်တယ်အနောက်ဘက်ကိုင်းကဘာထွက်အမျိုးသမီးတွေထွက်တယ်မြောက်ဘက်ကိုင်းကဘာထွက်ယရနာခုနှစ်ပါးအစဉ်ပြေးတာအခုခင်ဗျားတို့လူတိုင်းလူတိုင်းစီးနေတဲ့ကားတွေအဲ့ဒီသစ်ပင်ကြီးတပင်ရှိရင်တော့လူတိုင်းစီးနိုင်တာပေါ့နော်မြို့ကရန်ကုန်မြို့ကစီးနေကားတွေမမြင်ဘူးလားပြိဿအဲ့ဒီလိုသစ်ပင်ကြီးများရှိရင်ဟန်ကြဟန်ကြဆိုတဲ့အဲ့ဒီသစ်ပင်ကြီးကဘာကြောင့်တွေ့တုံးလို့ဆိုတော့ဖျားကိုတော်မြတ်နဲ့တန်ဃာတော်တွေလှူသွားတဲ့လေသာ900မို့တွေ့တာအခုဒီကနေ့အေးစိန်မြို့ဘုန်းကြီးတို့ဗိနေကုံရက်ွက်မှာတရားနာလာတဲ့ဒကာတော်မတွေအိမ်ပြန်သွားရင်ဘာပင်ရှိရှိပိဿနည်းနည်းဖြတ်တောက်တော့ကြီးသင့်တယ်လို့ထင်တယ်ဘာဒီနေ့လှူသွားတာကိုဟိုမှာလှူလို့အဲ့ဒီသစ်ပင်တွေ့တာကိုပြိဿကြည်တရားနာပြိဿအဲ့လိုနဲ့ယရနာတွေလှဲပေါ်အပြစ်တင်ပြီးတော့ပြန်သွားကြပြန်သွားပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးမြတ်စွာဘုရားသခင်ကိုရောမြတ်ကြီးအားတရားနာပြိဿရေးရှောက်ထားကြရှောက်ထားတော့ဘုရားကိုရောမြတ်ကြီးကဒါယကတော်သင်တို့တော်လည်းပင်တို့တော်တယ်ဆိုတာကအန္တရာယ်မဖြစ်အောင်လောဘကိုသိမ်းဆီးနိုင်လို့ယခုကဲ့သို့သစ်ပင်ကြီးမှရပ်အပ်သောပစ္စည်းများဖြင့်အိမ်ပြန်ရောက်ပြီးကိုစီကုကချမ်းသာကြတယ်အကယ်၍များလောဘကိုမသိမ်းဆီးနိုင်ရင်သင်တို့အသက်ဆုံးဖွယ်ရာရှိတဲ့ဒါယကတို့သင်တို့ဒီယခုလှမ်းသာ900အလုံးချမ်းသာကြတော်လဲဟုတ်လုံးတဲ့နောက်အတိတ်ဘဝတုန်းကလှဲသား900မှာတော့လှဲမှုတစ်ယောက်သာကြံ၍အာလုံးကုန်ဖေကြီးပြည့်စည်ကြတဲ့ဒါယကတို့ဘုရားအမိန့်ရှိအမိန့်ရှိတော့မှဒါယကများနဲ့ဘုရားသားတပည့်ဖြစ်သောယဟန်တော်များကနေပြီးတော့အတိတ်ဆက်ကြောင့်ပြန်ပြောင်းဟောကြားရရှောက်ထားမရှောက်ထားပဲမနေနိုင်ဘူးလေဘုရားကသိကျင်တဲ့စကားကိုဖြတ်ပြီးတော့ရပ်ထားလိုက်သေးတာကိုဒီကျင်းနေစကားရက်ထားရင်တရားနာပရိသတ်ကြီးမမေးပဲနေနိုင်မှာနေနိုင်ပါဘူး။နောက်ဘဝတော့ငါလှဲသား900ကတော့လှဲမှုကြီးကကြံ၍အကုန်သေးကုန်နဲ့ချစ်သားတို့ဒီရင်ရက်ထားဒီရင်ရက်ထားတော့ဒီကျင်းနေစကားမမေးပဲနေနိုင်မှာမလားနေ
เอ้ยถ้าอย่างลุงเนี่ยงามมากันอย่าเอาให้สกาเนี่ยอกูไม่เปียวเนี่ยจ้ะล่ะဖြတ်ทาဖြတ်ทาอกูไม่เปียวเนี่ยงาเนเน่เปียวอย่างกว่าลุงเนี่ยดิเลยปาบาเนี่ยกะเลกะลาเลยไม่เอาไม่บาเนี่ยเปียวอย่าเอาเฮ้เฮ้งานนี้เนี่ยหนมาเนี่ยมึงโนลุงเนี่ยตบาวะด้วยเองเลยอกูไม่เปียวเนี่ยเปียวတော့เปียวชินน่ะบ่กว่าดาบิดิอกูไม่เปียวเนี่ยมึงโหมองงาฉิดต่อฉิดปาเลยกวยดาบิเม่ဖြတ်ตาทาဟုတ်တယ်ကွာဟိုကောင်မလေးမမေးပဲမနေနိုင်ဘူးသာမှတ်တော့ဖြတ်ထားရတဲ့ဟာအကုန်မပြောရဘူးမင်းကမောင်ကချစ်တော့ချစ်ပါတယ်ကွယ်ဒါပေမဲ့လို့ဖြတ်ထားတော့ဟိုကဘာပြောတော့ဟင်ဒါပေမဲ့ပြောလေအမသိခိုင်းမှုလို့ပြောနေမှာပခုံးတစ်ဖက်လှုပ်လှုပ်ပြီးမင်းလိုက်မဲ့ဖြစ်ပုံတော့ကွာမျက်စီနဲ့မြင်အောင်သာကြည့်မကြည့်တော့လေအိမ်ကြမွေးကြည့်ကွာဒီတိုင်းไก่จกละเบ้ฉอถั่วตัวเสร็จจ๋าฮู้สุยัดล่ะดีหลุนเนี่ยเตียนนาบริษัทเยลอกกุฏเตียนแลโถนี้ละก้าวมาป่ะเม็ดซั่วพะยานอกบวชก็ล้อบากูไม่ทิ้งซีไหนลุเบลอทีเจเปียซีกุญญะเดซูราอไตษัจจังเปลี่ยนเปียงพี่รอฮ้อจารอหมู่บ่าพะยาลุไอ้นี่แกตุชอบရှောက်တော့မှဘုရားကိုယ်တော်မြတ်ကအတီးတေပါရာနှစ်ပြီအောင်အစချီသဖြင့်ဟဲ့ဒါရကတို့ခြေသားတို့တဲ့ဟောလူလေပြီးသောနောက်ဘဝဘာယာနာခေါ်တဲ့တိုင်ပြည်ကြီးမှာလဲမှုကြီးနဲ့တကွာလဲသား900ရှိကြသကွယ်အဲ့ဒီလဲသား900ကြီးမိမိတို့ရောင်းစရာဝယ်စရာပစ္စည်းများကိုအားလုံးကိုလှဲပေါ်မှာတင်၍ခยีထွက်ကြတဲ့ခြေသားတို့အဲဒီလိုခยีထွက်သွားကြတဲ့ချိန်ခါမှာသေကန္ဓာရအင်မတန်နေပူပြင်းတဲ့နေရာမှာရောက်သွားတော့သစ်ပင်ကြီးတစ်ပင်ရှိတဲ့ခြေသားတို့အဲဒီသစ်ပင်ကြီးအောင်ရောက်ကြသောအခါအော်သစ်ပင်ကြီးကြည့်ရတာစိမ့်လန်းစုပြီပါဗိအဲဒီသစ်ပင်ကြီးကလည်းခြေသားတို့နဂါအုပ်ဆိုးတဲ့ခြေသားတို့นกาป่ายตะทิปินีออกยောက်จ่าดอสวรบะเถรุงารุดีตาตะกวยมะยาตะกวยเนถั่วปี้ดอลาไล่จ่าดาเตกันดาระยောက်ลาดอเยต้องเสียแล้วไม่ชินอกปี้ดอเลซาเสียแล้วไม่ชิวุเสียกะแลงารุปาลาราเนชิเสร็จตั้วจ่ามะสูยิงภิอติทุกข์ยောက်กุญญะดอมาเวเบลุจัญญะมะรุမပူကြနဲ့ဆွေတို့သစ်ပင်ကိုကြည့်ကြစမ်းဟာဒီသစ်ပင်ကြီးကိုကြည့်ကြစမ်းသူ့ကြည့်ရတာမျက်စီတဲ့စိလန်းစူပြေယုံနဲ့မကတခູ່ခုဖြတ်တောက်ပြစ်လိုက်ရင်ငါတို့ငတ်နေတဲ့ရေတွေထွက်လာလိမ့်မယ်လို့ထင်တယ်ကောင်းပြီဒါဖြင့်အေးအရှိခိုင်းကစပြီးတော့တို့ဖြတ်ကြစို့အရှိခိုင်းကစပြီးဖြတ်ကြစို့ဆိုပြီးဖြတ်လိုက်တာတရားနာပိဋကရေတွေထန်းလုံးတော့ထောင်ပန်းလာဟာဟန်ကြဟေးရေတွေကတောက်ဟဲချိုးဟဲတောက်ဟဲနဲ့ရေတွေကိုတောက်ကြဒီကြီးကလည်းပဲခမည်းတော်ကျွတ်တို့စဉ်းစားကြည့်မယ်ဆိုရင်အခုခยีသွားကြတဲ့လူတိုင်းလူတိုင်းလမ်းမှာများသောအားဖြင့်ရေငတ်တတ်ကြရေငတ်တဲ့လူတိုင်းကရေတောက်ရသလားဆိုတော့မတောက်ရဘူးပြိဿကြီးတောက်ရရဲ့လားမတော့ရဘူးနော်ဒါကြောင့်ရေလှူကြပါရေငတ်တဲ့အပြစ်မှာကင်းရေလှူခဲ့တဲ့လူကြရေမငတ်ဘူးဘယ်လိုရေမငတ်တာတို့ရေစားတော့ရေအိုးစင်တွေ့မိမိရေစားတဲ့အချိန်မှာရွာတွေ့ကားစီးသွားအောင်တော့မိမိရေစားတဲ့အချိန်မှာအဲ့ဒီကားကရေအိုးစင်ရှိတဲ့နေရာမှာရက်ရက်သားဖြစ်တယ်ရွာရှိတဲ့နေရာမှာရက်ရက်သားဖြစ်တယ်ဘင်းပေါ့ချေအောင်တော့ရေတွင်းရှိတဲ့နေရာနားမှာပေါက်ရေလှူခဲ့တဲ့အကျိုးကျေးဇူးရေမငတ်ဘူးဗျဒါကြောင့်ဒီရေအကျိုး၁၀ပါးကိုဘုန်းကြီးထက်ထက်ဟောဘူးတာပေါ့ကဲနောက်ကလက်ချိုးပြီးလိုက်ဆိုစမ်းပါဒီလက်ချိုးဆိုနော်သက်ရှိသက်ရှိရှင်းလာရှင်းလာချမ်းသာရချမ်းသာရဗလဗလဉာဏ်ပညာဉာဏ်ပညာဘယ်နှခုရှိတော့လျှင်မြန်ဗန့်ရှင်ကျော်စောခြင်းမုတ်ကင်း
chwe yan la chwe yan la ba na khu ro se khu a ra yi a chou se ba da go bdu ri mya mya mat da jong so ro bdu ri mya mya mat thai dong so ro ka le ri myao myao khai ne lu ji ri cha cha ma ba he ye chou se ba ma taung mae pye the ye chou se ba ma taung mae pye the tu ro ka le ri myao khai မြောက် ခိုင်းပြီ ဘာကြီးရဲ့ ဦးကြီးရဲ့ အတော်ရဲ့ ရေကျိုး ဆယ်ပါး ပြောဆောင်မှာဆိုရင် ပြန်ပြောတတ်တဲ့ လူကြီးက ဒီ ပရိသတ်ထဲ ခွဲကြီး ပြောတတ်တဲ့ လူ နဲ့ မပြောတတ်တဲ့ လူ ဘယ်ရင်း က မြား ပြောတတ်တဲ့ ခိုင်း ဝန် ခံရမှာ ဘို မှတ်ထား じゃ ရှင်းလုံးက ဖိုးကြီး တယောက် မြုံလား လှဲကြီး မောင်း လို့ လှဲ မောင်း ရင်း တဲ့ တရား နာ ပြေသာ ကလေးမ လေးက ရေ အိုး လေး နဲ့ ဟန် ငါ တူမ ဘာ လို့ ဟေ့ ရေ ပါ ပါ ကြီး အေး ရေ တစ် ပေါက် လောက် အော် တောက် ပါ ပါ ကြီး တောက် ပါ ရေ တိုက် ငါတို့မရေရေကျိုးများတဲ့ကြီးဟာရေကျိုးဆယ်ပါးမတောင်းမဲနဲ့ရတဲ့ခုဆိုချရတဲ့ခါတဲ့ရေလဲတော့ပြီးတော့မေးပြီကလေးမလေးကဘာကြီးရဲ့တဲ့ကြီးစကားတက်ငယ်ချာရေကျိုးဆယ်ပါးမတောင်းမဲရဆိုတာကျမတို့ကြားဘူးဆိုတော့ငငယ်လေးတွေကကြားပါပြီတဲ့အဲ့ဒီဆယ်ပါးကိုတက်ကြီးစကားတက်ငယ်ချာမှတ်ထားရအောင်သူမကြီးကိုပြောတော့ပါလားအေးပြောတော့ပြောခြင်းနဲ့ငါတို့မရေသောပါဆိုလဲနွားရည်ကမနေဘူးဟာဆိုပြီးတော
Darang the Yana Vedaji, she look at a pogoga, mutley, salong in, king the Rebeda. Do you look at a jolly palarebo? Guy, ye without ya, donya. Hey, ye don't look by Peda, Sida, Vegua, Haram of people. Egua, don't make gang Pialayan or do Sazayari Yaman at Dude. Hey, Piagua, don't make gang. Don't make gang Piachalai. Don't make gang Lia Piachalai, Yango Diana, be that ye, a Sazari Jala. Ha, hey, Sajagua. Sajagua, I have by a disaja. Hello, Saya Tauyare, a hara, a twigger, Levetiana, be that do a swan a junior, but the Laviano. Swan Juga Benavashi, don't you? Nava, Padure Valley. Nava. Indian, do a biobo, Swan Jungava, Dure Rosa, Nava. Nava, and so no mave. Guys, who Swan Jungavaga? A young Aru calling up yoga at a Swan Juba. Deshi Sinla Chandaya Bella Nyambinya Benakuro Pony Biomeno O Ziangoma Sabin Nijari Tangaro Rim Shigula Eri Tangaromia Swan Luyen Swan Jungaval and Mimi to Taya Pianya Naval Luya lay out the Swan Kuren Mimi to Taya Pianya Nava Luya lay out the Santa Kuden. Pony Biomebo, be that you dangaro, a shimia miadi, Sam Pombeyama, a deshi, the last Homer Pombeyama, a deshi. Dami Kamiano, young Omioji, Hori, Isni Yalu, Lam Sayalu. Dami Duru, deshi, a swan jansura, vivala. Be a swan lunaji, lunaji ula. Josan Luja. Di swan young dangarori. ที่ชื่อพี่တော့ခင်ဗျားတို့ကိုယ်ွယ်နေရပါတယ်။အမယုံရင်ခင်ဗျားတို့ကြုတ်ပြောအောင်မယ်ကြလားခုနှစ်ရက်လောက်ဆွမ်းမလောင်းမဲ့ထားကြည့်။ဟိုတကယ်ပြောတာမဟုတ်ဘူး။ခေါက်သွားလုံနေတယ်ဟုတ်။စိတ်ထဲကစိတ်ထဲကခုနှစ်ရက်လောက်မလောင်းမဲ့ထားကြည့်။စိတ်ထဲကထားကြည့်တော့ကဲပရိသတ်ကြီးဒီအင်းစိန်နဲ့ရန်ကုန်မှာရှိတဲ့တန်ဃာတော်တွေကခုနှစ်ရက်ဆွမ်းမလောင်းမဲ့ထားတဲ့မြို့နေပါမလား။နေပ
ော့ဘူးဟာအရန်ကုန်မျိုးကလည်းဆုံးမလောင်းတော့ဘူးဟာမပြေဘူးဟေးကြာရင်ငါတိကျသေးကုန်လေကျွေးတဲ့နေရာပြေးကြလို့ခမည်းတော်မျိုးဒီသံဃာတော်တွေကပြစ်ထားခဲ့တော့မဲမှန်လားပြိဿကြီးမှန်ပါရဲ့အခုတော့မိမိတို့မြို့မှာရှိတဲ့တန်ဃာတော်တွေဆောင်းဝအောင်လှူဒန်းနေလို့တန်ဃာတော်အရှင်မြတ်များကစာပေပရိယသင်ကြားပြီးတော့ခမည်းတော်အကိုးကွယ်ခံပြီးတော့သူတို့တတ်သည်။နဲ့ခေါ်ကြဆုံးမပြီးတော့နေတော်မူနိုင်ကြသည်မှန်လားဒီတိုင်းဒါကြောင့်တန်ဃာတော်တွေဆောင်းဖုံးပေးရလို့အသက်ရှိသလိုတဲ့ဗျခမည်းတော်လည်းအသက်ရှိတဲ့အကျိုးတရားကိုပြန်ပြီးခံစားရပါလိမ့်မယ်ဟာနောက်တစ်ခုတန်ဃာတော်အရှင်မြတ်များပရိသတ်ကြီးဆွမ်းဖုံးပေးရမှာအစင်းလှသလားဆွမ်းမဖုံးပေးရမှာအစင်းလှဆွမ်းဖုံးပေးရမှာအစင်းလှပါလား
他们古老里的拉你的穿山亚路那么山亚路穿山亚路穿山亚也拉拉爸爸去吧他叫当阿罗阿心娘娘我穿路线的阿心路拉奶奶杜巴的第六当阿罗阿心娘娘穿风不亚路阿心拉的路看亚路来当那亚马阿心拉的阿九的亚里我带一点比如看山亚巴里面有眼拉边的哎，那这苦巴的，强大基金，强大基金说的比谁强大嘛？谁强大？妈呀，老婆你别了。基金说的比谁强大嘛？谁强大？妈呀，老婆你别了。比谁不强大嘛？谁强大吧？他让当阿罗新娘娘上风被压昂路家的片谁来抢他的当阿罗新娘娘过来抢他当阿罗新娘娘谁抢他过抢他昂上路家压的片可你还都来抢他几个就得呀谁来的路家抢他爸爸了比谁妈妈抢他的谁过抢他爸爸了比他不要的都能够带我别的不能露抢他带我别急的你要嘛的不能露抢他那不是干嘛打地球的标价的呗不地球都是我标的哦这得要面那得要纪念呀人那老家鸡长没错的路路没过去都那都那呀人那学苗的长白嘴嘴的都没有话讲的啊那看标的哎过去都那么干路本路的标标你呀不没路不一大几三十呀三下没呀的你标来妈妈啦八表警队的没抢咋的没抢咋的没抢咋骂着比谁没抢咋骂着谁连没抢咋那叫当阿罗新娘娘我穿路亚的片谁抢咋过抢咋撇的路没米路嘛比谁抢咋骂谁抢咋骂撇的就地亚的我看上亚巴里面本来苦逼的哎呀慢点差不多当初本来苦逼的话阿在写经阿先拉就强大基金那咱阿罗新娘娘穿风不要嘛空阿基的了穿风不要嘛空阿基的了穿风不要嘛空阿基的咱阿罗新娘娘的穿风不要嘛空阿基的路看见都来空阿基的就地要看啥呀咱阿罗新娘娘的穿风不要嘛别人家在哪的了嘛风不要嘛别人家在哪的了大兵穿山路边家怎样嘛年边家的多往没出大过都不报给了。看见了路家单家的穿过风北比着单家的新边家年边家的多往的路看见了年边家多往的就这样的看啥呀没看啥呀无论别的。哎大家的穿给山的把这表现了一来把比大路奥美吧。把无论别的。把不地的车都不报的猛虎。这帮帮着朋友的话给我给他去扶的那不是朋友来比较大的好高的这个妈的要给穿了布的穿就我把这些身上穿了要不然娘别娘过来那穿了嘛路比着奥村的也嘛的了穿了嘛给奥个敲哪场也就是我们当没比的话这些身上穿了要不然娘别娘里面的心就说这么跟球员那地车我们当没压的话是穿了嘛奥个来地手的没接纳扶跑你那段，这么那三楼没保障呢，也没求啊，我三么来安呢？面哪苦了的，我买的么都安。但老多看看，这么那三楼吃的没嘛家长安吧？是俺家是，么三亚回来看路的搞嘛家菜吧？但老面哪来的跑你对家对家不？是穿路的这个嘛嘞？对呀，那别的也路的这个嘛，钱多要多交么的？行不行？行不行？哎，等嘛吧都。新娘子为了怎么能杀了吃掉肉干米都看不见的没买家的阿爸我刚刚一看肉干家的这边妈妈给我们的菜蛮好呀那边新娘娘哪来的后面刚的吃够先了好大呗好大呗你打的逻辑好好的妈妈哎你爸比大母吃也没好的爸爸哪都不是你爸比大母吃也没好的爸爸哪都不是哦，也就是爸比他不会。现在我爸的好大姑父呀，
哦，该该该，把味道么么好大路说嘛，你帮我这个嘛呢？三七的七看嘛，三五一么八百超七的拉黑，大路一来七大不？哎，把味道么俺们好大路表达呢？比如黑七的看哟，黑七的看哩八大不黑，这个嘛都奶奶表达。哎，把味道么太么好大？好，后面嘛个一路的就三娃，你那里三九阿娃，一九三娃是三阿娃，阿娃长多的呀。哦，这个马骨冰水呢？边个比老爷家的我们高毛干？我比老爷家的我们高毛干松一哦，我们看上我一哦，哈哈！红衣好得多了，辛苦别了。大将这样好红衣伢嘞，来咱们乡边要着不一张兵药呀。沿途里没得我们个脸色，说的都是硬话就扯的，都乡边没把我说的红衣的把个兵药的，沿途里没得乡边没个脸色，是不？我们来想嘛的金牛的出呗，不就这样？比如想嘛的啊，都是路的别西个，啊，公司的啊，啊，八的钱呐。像我们有这么钞票的，不能为了保险送两八的钱呐。八的钱那这样呐，别打，碰你啊，那边巴黎啊，想没呀？巴黎想没有的，嗯，别的路的江畔车样嘛，不巴路那么开过。碰你啊，现在车的太强了，小腿上摸一手手，像我有过的高。碰见八的鼻子，八里山下面的标靶野鸡的，我鼻子。满那好跑肚肉，温州肉的萝卜，看不着那么地地跑肚肉，看不着家过那么地肉嘞，一天他妈头上跑肚肉，家的跑肚肉都差一点的看嘞。下头说小腿的啥，莫一手手将乌脚过来搞，鞋底的啥，白脸母鸡过来搞，八里个下面呀，呀哒哒啥个臭鸭鸡过来搞。龙中中上欧美机过来讲，龙就写三个标飞机过来讲，不是这么小差的。龙比标比多，你那写的我，这个标的叫龙就写。阿里罗江畔下罗阿玛勒巴马彭尼萨达的海族香马的金牛来家的苏白不记得大家这样那不记得去彭尼说的啊困顿的路这个这个嘛也得了这样一努一门老门的一一浪费下把的呀大家这样那不记得你呢就告诉这么个提高的你们那应该喵喵做啊洗澡了别这么个提高嘛嘛不可拍呢那家吧就这样的这样路边路片你把的那么大家就就跟着地路为好比较不一样的比较好这样那样的比较好这样那样的比较好第四个类的文字比较这把都这样会隐隐当当这样的有人那将来就不被你把这路大力太太变化把的那么就没照片那俺就家的朋友说了胡子人你地子人你没有没有呀雷子呢俺那个是妈咪雷子俺把东东把也喊俺我是嘛养狗俺俺娘子抱把的没要拉家吧的杨公啊就一行干不会去家里干我要拉的路人路人家里干是要的路特没嘛就在这边路人把吧的我就看上你啊不要吧的地铁啊来就被人们偷拍那的小小包路特来就这样老师吧的那地铁这样那地铁就啊你那不要那个面的木啦西干的木啦别的个面了呢，西瓜的、牛的个、鸭的，白马片不老卤的，酒片不老油端的，那个卤的呀，那别的卤家当家的那的呀，西家的面比较烂了，啊，牛牛阿片酒嘛，啊，狗配啊，水茶、土鸡熟的卤大的呀，就是看了地皮的片里头看样嘛呗，这么大一碗卤，就地皮的片里头，白卤的人里片包到来呗，碰你水天嘛，土标的不顾面啊，别么点么呢，嗯。门子里茶门对表茶门子里茶门子里茶说着就嘛不不得的那么些年轻没把的别的大家啊别么点没的别都没啊别点那个我看没都没啊我变啊别么表都没啊别点那个我变比了么七八我六千的啊六啊别跟人的当当帮忙好没手臂好你家的家里干嘛大家跟着我来自家为他骗你吧的啊我家里刚得苦的啊这边路那比如要你把的片要点你呀人要点你呀人
ဟိုညောင်လေးပဲဆိုတာဆွန်းဝင်စားပါတယ်ပြိဿကားမှာကြံဒီကန်ဆိုတဲ့စာကလေးရေးထားပြီးတော့ဘယ်ဆွန်းစားနိုင်တော့တို့မမြင်ဘူးလို့တဲ့ဇွတ်တိုးကြအတန်သာကြားဘူးတဲ့မမြင်ဘူးလို့မမြင်ဘူးလို့နဲ့ဘယ်နဲ့ဆွန်းကိုစားမရဘူးတုတ်ကလည်းလူရှုပ်ရှုပ်ဆိုရင်စားဖြစ်တာမဟုတ်ဘူးတရားဟောနေတော့တရားနာပြိဿကမျက်လုံးကျွတ်ကြအောင်ကြည့်ကိုအောင်ကြည့်ကိုလုံးနဲ့ကုန်ဆက်ပါဦးဇဝဲပေါ်ကြည့်ဟောတယ်တမင်သက်သက်မမြင်ဘူးလို့မျက်လုံးမြူးကြီးနဲ့ရှေ့တဲ့တဲ့လာကြည့်တယ်ကျွတ်မခံနိုင်ဘူးဟုတ်တယ်လေကိုပါးစားကရွှဲသွားတယ်လို့လို့နှာခေါင်းကတွန့်သွားတယ်လို့လို့ကြားတော့လူကိုကိုယ်ကံရဖြစ်လို့ဒါကြောင့်တရားနာပိဿမြန်မာနိုင်ငံတနိုင်ငံလုံးကျန်းဒီကအန္တရာယ်ကင်းနေတာလည်းပဲကျုပ်အစ္စတာကိုရင်းမှရှိတဲ့မေတ္တာတရားပါဗျာရန်ကုန်အစ်စိန်ဟောတော့မယ်ဆိုရင်ကားပေါ်မှာကျုပ်မေတ္တာတုတ်ရွတ်လာတယ်ပြန်ပြန်တော့ဟောဒီကမေတ္တာတုတ်ရွတ်ထွက်မယ်ငါတရားဝဲနားကြတယ်တရားနာပိဿရဟန်းသံဃာတို့ရှင်မြတ်များနဲ့လူပိဋကကစလို့တတ္တဝအနန္တကျမ်းမှာချမ်းသာကြပါစေ။ကျုပ်မေတ္တာပို့ပြီးသားပြန်ထွက်တော့လေကျုပ်မေတ္တာပို့တယ်။ဒီပိဋကနဲ့တကွာဒီပိဋကအစထားလို့30ကုန်ကျင်းလီကုန်တော့တတ္တဝအနန္တကျမ်းမှာချမ်းသာကြပါစေ။အနည်းကင်းကြပါစေအနောက်ရှက်ကင်းကြပါစေ။ရောက်တဲ့မြို့တိုင်းရောက်တဲ့ယွာတိုင်းဒီလိုမေတ္တာပို့ပြီးတော့မေတ္တာတရားနဲ့သွား။ခင်ဗျားတို့အနန္တ၅ပါးရှစ်ခိုးမခိုင်းခင်မှာကျုပ်ကိုယ်တိုင်ရှစ်ခိုးပါ။အနန္တ၅ပါးရှစ်ခိုးပါဤဖျား။ဘုရားတော်ပြောင်းသွားတဲ့ဖခင်ကြီးရှိခိုးပါတယ်။ကျောင်းမှာကျန်ရခဲ့တဲ့85နှစ်ရှိတဲ့အမေအိုကြီးရှိခိုးပါတယ်။နောက်ပြီးတော့မိမိတဲ့ကြီးတဲ့ပုဂ္ဂိုလ်များ၊ဂုဏ်သိက္ခာကြီးတဲ့ပုဂ္ဂိုလ်များဘုန်းကြီးရှိခိုးပါတယ်ဆိုပြီးတော့ဒီနန္ဒ၅ပါးနဲ့ဒီမေတ္တာဒီစေတနာတွေကြောင့်ကျုပ်ပေါ်မေတ္တာပြန်ညလို့လည်းပဲတရားဝေတိုင်းတရားဝေတိုင်းပိဋကများသလောက်အလှခံသလောက်လှူကြပါတယ်ရပါတယ်ပိဋက။ဒါကြောင့်မေတ္တာနဲ့သွားနေရတဲ့ဘုန်းကြီးမြည်သည့်ဓမ္မကတိကမြည်သည့်တန်ခါမြည်သည့်သာသနာမြည်သည့်ပုဂ္ဂိုလ်ရဲ့အပေါ်မှာကျုပ်အနေနဲ့ကတော့ဖြင့်အပြစ်ပြောရုံမှာကပြောတဲ့ပုဂ္ဂိုလ်များခိုးပေးလျင်မချေပါပါဘူးလို့တရားနာပိဋကကိုဂရိပေးရင်နဲ့ကန့်ရှေ့ဆက်လက်ပြောကြအောင်သူဘယ်တောင်ရောက်သွားပါလိမ့်ဘယ်ရောက်သွားတော့ဟောဗျာလိုက်နာထောင်နေတာပဲဟိုပြန်ဆက်မှဖြစ်မှာတို့ကြကြုတ်တရားမိမတွေဇင်းဖို့တောင်းလို့ဆိုခဲ့ဘူးလားဟိုကြကျွေးတာမွေးတာစားတော့ရတောင်းမေ့ပြန်လားတိမ်ကြလင်းကစီးပြီမေ့ဇင်းဖို့ရခဲ့လားဆိုဟာတော်ဟုတ်စားကိုဘာလို့ထွက်သွားမှမသိဘူးကြုတ်တရားကြုတ်ထွက်သွားတဲ့စကားမှပြန်မဖမ်းရင်တော့တရားနာပြိဿမိမတွေဇင်းဖို့တောင်းလို့ဖြစ်မယ်အနုတန်တွေဆိုတာဒါခေါ်တယ်ပြိဿဆက်ဆက်မှုရှိမှာအာကျွတ်တော့မန္တလေးမိမကြီးတယောက်ကလေးမလေးကဇင်းကပြန်လားမတူမပဲလားကျမဈေးကပြန်လားညီပါတွေဝယ်ခဲ့တော့အဲ့ဒါစကားဆက်ဆက်တယ်ဘယ်ကလာတုံဈေးကလာတယ်ဘာတွေဝယ်ခဲ့တော့ဒါဆက်ဆက်တယ်ခုတော့မဟုတ်ဘူးမတူမပဲလားကျမဈေးကလားအေးမျက်စက်ရေကြီးတာတော့ဘာဆိုင်လို့ဈေးကလာတာနဲ့ရေကြီးတာနဲ့ဟိုကျွတ်တူဆွမ်းအတွက်နဲ့ပတ်သက်ပြီးပြောပြီးပြောပြီးလားပြိတ္တဆွမ်းတွင်နဲ့ပတ်သက်ပြောပြီးတော့ဟိုတရားနာပြေစာအနောက်ဖက်ကိုကျွတ်တို့ဂိုင်းဖြတ်ချလိုက်တော့ဘာတွေထွက်လာအမျိုးသမီးတွေအဲ့ဒါတော့ကျုပ်ဘာလူလို့ထွက်တယ်လို့မပြောတတ်အောင်ကြာနေအဲ့ဒါကြီးခွက်ကြဟုတ်တယ်လေရေလူလို့ရေထွက်တာလည်းပြောလို့ဖြစ်တယ်ဗျာဟောအစအစထွက်လာတာလဲဆွမ်းလူလို့ပြောဖြစ်တယ်ဗျာမိမတွေထွက်လာတာကြတော့ဘာပြောမှမသိအောင်ကြာအလေးမသိပါသေးအမှန်တော့ဒါလူလို့ပေါ့ဗျာဒီလိုပဲပေါ့ကဲမိမတွေထွက်လာတော့ဒီမိမတွေနဲ့ပြောကြပါကြနောက်ယရနာ9ပါးလှဲပေါ်တင်ကြတင်ပြီးတော့လှဲပေါ်တင်ုံမကဘူးတရားနာပြိတ္တလောဘယမက်မဖြတ်နိုင်ဘူးပြုဟေးအဆွေတို့ဒီသစ်ပင်ဂိုင်းကလေးတွေဖြတ်တာနဲ့လဲပြည့်အောင်ငါတို့ယရနာတွေတင့်ပြီးတော့အစာစာတွေစားရည်တွေတောင်းမိမတွေနဲ့တကွဒီလိုအဆင်ပြေကြရင်တပင်လုံးများလဲလိုက်ရင်တော့လာပြီပေးတာတရီတရီလာပြီလောဘလောဘလောဘရရှိထွက်လာလောကကြီးတော့ရတော့ရတယ်နဲတယ်ပြိဿနဲတယ်ကြည်နဲရောမကဘူးအသက်ကိုဒုက္ခပေးတော့မှဟဲ့ဓမ္မဂိုင်းကလေးတွေဖြတ်ယုံနေတောင်တလောက်ငါတို့ချမ်းသာလာရင်ဓပင်လုံးများလှဲပြီးတော့ပြစ်လိုက်ပါက
Let Moody have your day. Mano, Malojane, Malojane, to the bank of money, to a good show. Eh, do Kuwaya made a woman, be the Maru, and do Kuwaya ya. Do I go to move you be the son of Gaya Hola? Singa Dalago Kayavi, Asasanga Dalasa Gayavi, not a woman, I went a lag, and we might be a young Jan, a lady, and no way going up. Not a Yoga Gayavi. อ๋อนอกเวญอกเวกันฉะไล่เปลี่ยนเนาะเลยยนต์นาดิแล่บ่เปียบิต่อยอกบ่กวยเปลี่ยนญาติเปลี่ยนญาติโอ้บ่ฮู้บ่ฮู้ดาลอกฉันนายอยู่น่ะกวยผิดเลยตะแต่ลงซ้าบ่กูอ๋อเฮ้ลาเป็นหนาลูกเฮ้ลาๆทายอยู่เว้ยเจ้าคนนี่มาลูกๆลาแล้วกูบ่ยิ้มซะเป็นปืนนี้แล่บ่แลจั่นสิยอเตยานาเปิดตาเบ็นแล่ขันเลยนูนะกาละนะกาเล่บ่คันบู เอ๊ะเตยุ่มมาเด้หลูซ้าเด้งาก็เพียงดินโตก็ตะนาลูกยีแลไต่แค่บี้อสาอสาละจุยแค่บี้จีซ้าอะคูรออ๋อไม่มาเนี่ยวีนี่เด้หลูดิโซบี้โกจิ้นซาบี้อะหวาดิละเปยแค่บี้นกากะนกากะจี้อะคูยะระนาดิแลเหมี่ยวไกงาโชเผ่ฉะบี้แล้วแล่บ่ตินเป้บี้บี้ ดาตองอะยิ่งนี่นี่อะแค่ชูชูงับติเป็งกูดีโนดีโลเพชรซี้จ่าแม่สู้ยังเพชรงามท้าไหนมุอ๋อนกาบ้องโนตุไปในนกาดิขอไล่ลาลีละมายองส่องไปเลยอยู่แค่จ่าฉันไม่ยอมวัวซาดิเนี่ยตุยเอยองส่องไปแล้วลาแค่จ่าถั่วแค่จ่าเฮ้ลาไหว มาพูดคงเลยไม่ได้ยินนักการเมืองออนไลน์ตัวอากงสู้วันลาไล่ตาเลยเรนเนี่ยพี่เดียนาไปได้อากงจะเผยจันตัดจันเผยจันเนี่ยเขาเลือดง่ายอะไรกันเลือดมูดยาวเผยจันประตูเรียนจันเนาะเลือดมูดยาวเผยจันเลือดมูดยาวเผยจันเนี่ยเลือดมูดยาวจันไปเดียนาไปได้ยินโอ้จุดดูนักการีก็เลือดการีอย่างพันเซนไปดูเอาเมื่อเลือดง่ายอะไร แต่ยาวเลดซีซีเต็มมองไปเลมูจีเอียงอ่องปุไปเลยยะอกงลงชานามาบะเนี่ยเอาแค่ชานาตัวอะโหลูกเดบาจีโหลโหลบาจีโหลโหลบาจีโหลอัตตะเปี่ยวบ่กุงหูล่ะเปี่ยวกุงมาเลยยะถ้าจองดีเนี่ยติสสารีบาเนี่ยวนละยินโลภะโทราดิตะมุริยะติสสารโลภะบาติสสารโลภะตะมุริยะติสสารอจ้องขันไปแล้วเปียงสั่นอ่องทุกข์ยောက်อยู่มะกะฮ้ออัตตะไม่เปี่ยวจ๋าหูล่ะเจ๊ดา เอริเสียดุขะเตจีนซูเนี่ยเตกุณาก็อจุติสสาဆိုတဲ့ဒုက္ခတစ္စာတတဝရေဒုက္ခဖြစ်တဲ့အကျိုးတစ္စာဒီဘယ်သူကြောင့်ရလဲပြိဿလောဘဆိုတဲ့တမှုရိယအကျောင်းတစ္စာကြောင့်ခရီးတို့ခုကြုံမင်းမဲ့ဟောဒီတရားနာပြိဿကြီးအားလုံးကြုံမင်းမဲ့နော်ကိုရှိတဲ့စီးစဉ်လေးနဲ့ချမ်းသာနေတဲ့မထင်နဲ့ပြေစုပါရနဲ့ခန္ဓာပြီးဒုက္ခခန္ဓာ၅ပါးရလာကြတဲ့ငါသဝတ်နေရေးအတွက် ဒါရီမကဘူးပြိဿဘုရားကိုယ်တော်မြတ်ကြီးကဒီခန္ဓာနဲ့ပတ်သက်ပြီးအဆင်းရဲဆုံးလို့မဟုတ်ဘူးလားပြိဿဟုတ်ပါဘူးဗျာဒါပြီးခင်ဗျားတို့ဒီခန္ဓာကြီးရပြီးတော့လာတဲ့ပုံကိုယ်တွေဒီအခုတရားနာပြိဿအားလုံးဆင်းရဲသလားချမ်းသာလားဆင်းရဲပါဗျာဒါပြီးခင်ဗျားတို့ဘယ်သူကြောင့်ရလဲတမှုရရကြောင့်တမှုရတရားကိုကောက်တော့ဘယ်သူတို့လောဘပါဗျာပြိဿကြီးခင်ဗျားတို့ဒုက္ခဆင်းရဲမှုမှမလွတ်ခင်းရမူး
မှာလောဘဖြတ်ရမှာဘယ်သူဖြတ်ရမှာတော့လောဘပါဟိုဖြတ်ချင်းစိတ်လေးများပေါ့မလားဟုတ်ပါဘူးဘယ်တော့လောက်ကစဖြတ်မင်းရသေးတာလေဒီခေါ်တရားနာပြိတ္တာဖြတ်ကြရမယ်ဗောဒါပေမဲ့လို့အရှင်ဘုရားကလောဘဖြတ်ပါလို့ဆိုပြီးအခုအရှင်ဘုရားအလူခံတဲ့ငွေတွေလှူလိုက်ရတာဒီလောဘကြောင့်မဟုတ်ပါလားဖုရားတပည့်တော်တို့ဒီလောဘဖြတ်လိုက်လို့ဘာမှမရှာမဖွေပဲနဲ့မရလာရင်အရှင်ဘုရားတို့ပါလှူနိုင်ပါဦးမလားဖုရားလို့စင်ကြယ်ကံ့ရင်ကံမယ်ဗောမှန်ရလားပြိတ္တာကြီးမှန်ပါတယ်ဗျာစင်ကြယ်မကံနဲ့တော့ဗျာလောဘနဲ့ရှာတာတော့လူကျင်မှုနဲ့ရှာလိုက်တော့အဲ့ဒီလူကျင်မှုနဲ့ရှာပြီးတော့ယခုလိုခန္ဓာကိုယ်ကြီးရလာတဲ့အခိုက်အတန့်မှာလှူမှုတမ်းမှုတရားတရားလေးအခြေခံပြုပြီးတော့ပညာဥသိပြီးတော့
တတိလက်မလွတ်ခဲနဲ့ပရိသတ်ကြီးဒီလောဘကိုတတ်ခြင်းနဲ့စိတ်ကလေးနဲ့ပင်စေလိုတဲ့စေရနာလေးနဲ့ပညာဥသိပြီးတော့လှူရမယ်ဆိုရင်ပရိသတ်ကြီးဒီလောဘတစ်ဖြည်းဖြည်းတစတစမပြတ်ဘူးလားပြတ်ပါရဲ့ဗျာဒီလိုပဲဖြတ်ရမှာပါဒီတော့ခမားတို့ဖြတ်ကြဆိုတော့မရှာဝဲထားလဲကျွတ်တူကအကြက်ကြမှာမို့ကိုင်လေးရှာနိုင်သလောက်ရှာပြီးတော့လှူနိုင်သလောက်လှူဒီလိုလှည့်ဆွဲရအောင်မှာကြံဒီကံစကလုံးထွားတယ်လည်းမအောင်မိတ်နဲ့ဟုတ်တယ်စကလုံးထွားတာကကြံဒီကံမဟုတ်ဘူးဗျလှတော်သားတိတ်တဲ့စကလုံးထွားတာဘယ်သူတို့ကြားဘူးလားလှတော်သားလှတော်ဆိုတာဘယ်မှာတို့အင်းစိန်ကလူတွေဘယ်သိလိမ့်ရှေဘူပဲမယ်ဥစ္စာရှေဘူလမ်းမယ်ပြိတာဥလတ်သိဆေးတံမတော်ရဲတဲ့ရွာလေးလှတော်ကဥလတ်သိကဆေးတံကောက်ကောက်ကြည့်နော်ဥလသိဆေးရန်တောက်ပြီးတဲ့နောက်သူတို့ရွာကတကြီးဆေးရန်တောက်လာတော့လှတော်သားတယောက်ကပြောတယ်ဥလသိရှိအလိုလေတို့ရွာကတကြီးဆေးရန်တောက်လာလိုက်တာကွဲတဲ့ငါးချက်ဝင်မှုတ်ကလေးခွေးချီလာတဲ့တိုင်းပဲနော်ဥလသိအဲ့ဒီရွာဆေးရန်မတော့ရဲတော့ဟောဘူးလှတော်သားကဇက်ပြက်အောင်ပြောတယ်ပြိဿာဇက်ပြက်အောင်ဆိုတာကြုတ်ပြောဦးမယ်ကြောင်လန်းအရှိပဲနှခမ်းမှာကျွတ်တူဇက်ပွဲရှိသူတို့ကအနောက်ဘက်နှခမ်းကနှာရောပုံမီးရှို့မီးလုံရင်းနဲ့ပြာတို့လာကြီးနှစ်ယောက်ထဲစကားပြောတာဇက်ပြက်တယ်၃ယောက်နားထောင်၄ယောက်နားထောင်ဘိုက်နှစ်ရည်ရင်းရည်ရင်းနဲ့ဟာဟိုကဘာတွေတော့ဘာတွေတော့ဟာနဲ့ဇက်လူမရှိဘူးဇက်ပြက်အောင်ပြောကျုံလဲကိုရွေးကျုံလို့ယုံတော့ပါတယ်ပြိဿာလှတော်ကနေကျုပ်ကဝက်လက်မြို့ကိုတရားဟောသွားတယ်ဝက်လက်လမ်းကောင်းရလားလို့လှတော်သားမေးတော့ကောင်းမကောင်းတော့မမေးနဲ့တဲ့ကိုတော်တို့အဲ့ဒီလမ်းချစ်ကားနဲ့သွားလို့ကတော့တဲ့ကြောက်ခဲစားသွားတော့အစာကြီးတယ်လမ်းမကောင်းမကောင်းမှုပြောလိုက်မပြီးဘူးလားလားစကားပြောရင်တရားလုံးပြောဒီလာတော့ဝက်လက်ကမရှိဘူးခရရဲ့ဘာဖြစ်လို့တော့ဆိုအိုးတဲ့နောက်ကဂလုံးဂလုံးနဲ့လမ်းတောင်လှည့်ကြည့်ရေစီလှဲကားနှေးတယ်ပြောလိုက်ပြီးဘူးလားရေစီလှဲကလမ်းတောင်ညာတဲ့စကားတရားလုံးပြောတာဒီထက်သူတို့ရွာနာမတရားနာပြတာကျွတ်တို့ပေါက်တော်ရွာဆိုတာရှိတယ်ဘုန်းကြီးတွေစာပြံမွဲရှိဘုန်းကြီးတွေစာပြံမွဲကကျွတ်တို့ကြက်သားတံပေါင်းနဲ့ဆွမ်းကတ်အဲ့ဒါလှတော်သားကလိုက်သွားပြီးပြန်လာတော့ပြောတယ်ဘာတဲ့ဘုန်းကြီးတွေစာပြံမွဲဆိုလို့သွားပါတယ်လက်ဆက်တတ်တော့ဘုန်းကြီးအေးကိုကွာလို့ဆိုတယ်ကြက်သားတံပေါင်းနဲ့ကတ်တာနဲ့ဘုန်းကြီးအေးဘုန်းကြီးတွေကလည်းစားလိုက်တာဟဲ့တဲ့ဝေသားလေးကြီးဘလူးကြတဲ့တိုင်းအယူရီချာလို့ပြောတာပြိဿရဲ့စကားတရလွန်ပြောတာဒီတော့ကျုပ်တို့ကမေးကြည့်တယ်ခင်ဗျားတို့လှတော်သားကလို့ဟိုဥပမာမပါပဲမပြောတာဘူးလားလို့အိုးတဲ့တတိတော်တို့ကဥပမာမပါပဲစကားပြောရရင်လည်းလဲမီးတို့စီးရတဲ့အတိုင်းဟောပါလာဗျာဘယ်လိုမှမလွတ်တာဒီထက်သူတို့စိုင်းတိုင်းကြီးဆိုတာရှိတယ်သူတို့ယွမ်းနာဆိုင်တိုင်းကြီးတရားနာပြည်သားသွားပြီးတော့ဟိုအလှလိုက်တာပေါ့လေပါတဲ့ဆိုင်တိုင်းကြီးအလှကဖေးလို့လိုက်သွားတယ်ကျွေးတာကတော့ကြက်သားဟင်းပဲဟေးတဲ့ဒါပတိမစားခင်ကြက်သားဟင်းထိုင်းရှိခိုးရသေးတယ်တဲ့ဟာဘာပြုလို့တော့ဟာတဲ့ဘာပြုတော့မလဲကွာတဲ့ကြက်ကကိုယ့်ရဲ့အသက်ကြီးနေလို့တကယ်ဆိုကြက်ရင့်ရင့်နဲ့ပြောလိုက်ပြီးဘူးဒါကြောင့်ဘာမှပြောရတယ်လို့ဒီဆက်ကြတော့မဲတယ်လေသူတို့ကားစိတ်ရောက်တော့ခင်ဗျားတို့လှတော့ကားစိတ်ကားပေါ်ရလားလို့အိုးတဲ့ကားပေါ်တာတော့ပြချီးခါတဲ့အတိုင်းပဲပြချီးခါတာတူဦးမှာပေါ့ကောင်းဝင်ပြားကောင်းနေဒူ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 နဲ့ရှုပ်ရှက်ခတ်လို့ကားပေါ်တာကိုပြချီးခါတဲ့အတိုင်းပဲဘလောက်ကားပေါ်ပေါ်တယ်တပည့်တော်တို့က RDB မှာစီးတယ်တဲ့ဘာဖြစ်လို့တုံးလို့ RDB မြန်နေဆိုတာဟုတ်တကူခင်ဗျားတဲ့ဒီလိုဟိုတလုံးကမန္တလေးစီးလိုက်တော့မြန်နေဆိုတာဒီလိုကိုယ်တိုင်စီးမှသိရဲ့တဲ့အာတီဗီမြန်မုံပြောရရင်ရန်ဖဲကြီးဆောင်ဖက်လိုက်ရတဲ့အတိုင်းပဲကကြီးဆောင်သူကတော့ဖက်လိုက်ဘူးလို့ကျန်ညံဖက်ဖက်ပြောတဲ့လူတွေဒီထဲလာရိုးသားကြောင့်ပြောတာနဲ့ပြီးတော့မှာပါပြန်ပြောရအောင်မယ်စမ်းမိလို့ပြောတာပါဖြည်းဖြည်းပေါ့နောက်တရားနာပြေးတာသူ့တငယ်ချင်းတယောက်ကမဲတယ်လေအဝေးကြွာကမင်းတို့ကြီးစီဝါရေးကြီးဝါရေးပဲနဲ့တော့ဟာတဲ့အလူရေးတဲ့စီဝါရေးတော့မမင်းနဲ့ဟာတဲ့ဝလုံးကောင်းနဲ့ဆင်တိုးတဲ့အတိုင်းပဲစီဝါရေးကြက်ကြက်တယ်ပြောလိုက်ပြီးရော
比我龙王爷的三亚饭的肉多吗？江江碰满标的。啊，大家没多几天，你楼盖来要哈的。啊，楼盖下来嘛，没了毛爷的，洗的楼皮楼了，等你的钱三五万几了。江江碰满标的路的。我没了谁的啥呢？那我爹没了，没了些楼盖来要哈的。江江碰满过标的。哎呱的三没要我们没了时候怎么玩嘛三个拆了嘛你不要了。拆不要嘛不要嘛没了嘛也得过没嘛过雷场上啊。金出嘛叫路的。啊拆嘛不要嘛不要不要。那都大家不要等下能比吗没关系。比比的这哭着不要我们人家了。这哭着我多怕比。哦这都七八单的不看看出来西中啊。压着我呢。嘎嘎嘎的能比的。都说哭开后不看看了这都拉着我自家表变了多少天。拉着他自家表变了自家表高了手中了。不看他这个拉着车走了拉着要包要走隔离的要对。这个没必要啊就拉着他去。拉开对比着拉着他想你。这个我别人拉开没白骨炮伤。白骨炮伤没说隔离的要表的别的三千白骨炮伤的有罪吧。白骨的要表的要隔离的要表的。哎你老娘们才掉下去就这样的我要他们。家里看这个楼窗的嘛天天拉着他们这个楼窗下看你穿多了该谁家把我走。地路呢这样那不也在这里老爸路空的大木的家伙你们骗人家路老爸鸡比着来让俺呀最近说呢最开家家把的买了别的。都也那边都开车了过去我们那屋了别的。但老觉悟都结束了大家们看有人拿学母的来我点背走来我这边来我讲了公费公家而这点来母鸡我不要比较地别系列公费他给比较好那个的都都产品家吧的呀大家们说朋友们看其他的嘿大家看着等到的老外国等级在路啊那么不要开家的贵好那么我都看来咱俩要看照片老外国没得是难得骗嗯啊在表扬嘛干大的国没压的国呢最轻松呢最狗压的这个大家干肉。好那我话中啊连母鸡个阿婆也吃到母鸡的。好那我话中啊那嘎嘎大鸡大鸡不得了吃开不得吃大肉肉热到包呢啊收嘛。这样的我那家呀的你说不要一不要的你要你多大把地铺路地下把的出来啊一年你啊开车就三两年这个年家朋友都三年那一头路吧为啊三年对这样写路嘛多吧我们那片啊家嘛啊说我连了继续路家的不顾着平常平常放下的该没大不要啊路说下来年年里看哪里看哪里地看不着这个完路嘛你啊大大全大姑是你妈子。全大姑是你妈子。俺们我愿你家就要来家的俺们不愿意的全大家妈子。啊不要来喽。我的呀风你不得没打个白天才有风你别唱给我们。都都够都都别不得俺们不愿意的俺们不愿意的就该不得俺们不来呢俺们不愿意的全大妈子就肯定要全大妈子全大妈子不。哦风你家都难都难洗的喏。阿龙我要你家就要来家的这样那边的鸡全大家把子。阿龙我要你家就要来家的这样那边的鸡全大家把子。该恩边不家把子阿达给黑标怎么样好怎么样的这个。咱们没家为阿别对个人七一年风梦在别别别弟弟到妹妹都应该查查都。你我单独自己看着他别家为着。你有单独没大爷把卡飘来没别不要对我也要个面子要
其他的水干两笔狗生的片钱大作品满足我们的变化来着变化最后那里